Sanima Katati go. We also Nyako Piazamaga Sanima Katati Tamasita Katati, Katati Levo. We also Nyako Piazamaga Sanima Toria, Pepo Kain Kain Monida. Hope ya. Naglepia, Nyako, I can be my Yamabo. Katali te, Katao, to Katali te, Kamapeka to Kaliba, Chajin, I tell you, Ola. Oh, can Katali, Nete, Nebele, Boa, Boti, Boti, Jarabola. Esanima. Can Katali te, Nepele, Katakali te, Nepele. Shinama, Kalubaga, Muido Gong, Bobby, the Uta, see on Tabi, Vijalabi. Majoni le, uju mama huda, uju mahu yang majoi aku. Si masih ya, ita iba la be, gua. Ita kata be, gua. Ita. Apa nak si makan buk pada kita ni? Kade. ก็มาเอาโนดาโกกระดาษนี้ยืดรวมได้อืมนะครับพี่นามเมเป้กระดาษนี้ก็ Sanima. Sanima, did you tell me a Joe Amoro, a Dali Vega, no? Mealopula. Sanima, Mealopula. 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 Yelling with no lingering similar. Tima Pia, Tibido Yamaba, Pia, Pure. Hey, Sanima. ยุคตะเมวะวะสัมปะตะติจีตัมมะกะตัตตะปิสุกะโตอะนัมเบอร์ 9 เนี่ยครับนัมเบอร์ 9 ปะอะสงอะเพปะอะสงอะเพออุตินสีตะวะโตติยาวะโพธิมันโตตาวะยาวะโพธิมันโตยาวะโพธิมันโตอ้าวจาระเดปะกะ Body Manta, Tabata, Alonzo Samurone, Lisa, Alonzo Pimurone, Body Manta, Fitoma Bab and the Passiva, eh? Naga Tawa, Mabai, no Yava, Body Manta, and Tai, oh, Lopiru Yada, Uya. Naga Tawa, Parajara, Yara, Ole, Tawa, Pajara, Yava, Jimelo, Dogala, Balon, Body Man, and the Atisi Tawa, Tomia Law, Yavane Tawa, Lejama, so you know. Pensami Ubam Shiyabu, Bottom Uba Shiyam, eh? No? Noga Tawa Mabaghe, you know. Yawa body manda, and tell Pensami Ubane. Taluyad Tawa Mabaghe, Yawa body manda, and tell Udo Yawane Tawa. Napoye, a lady de Jamlo. Ati Tessa Mipiaga.
ပထမတပတ်တာမှန်ပါသေးလို့နော်ယာဝနဲ့တာဝတွေယာဝနဲ့တာဝနှစ်ပုဒ်တွေအလဲဖြစ်တော့ကြောင့်အတ္တိပုဒ်ထဲဆိုင်ရမည်ဖြစ်ရကပထမတဖြင့်ဗောဓိမံတော်ဟုသဘတ်တာမှန်ပါသေးလို့ဟုတ်လားတာဝမပိုင်တော့ဗောဓိမံတော်ဟုတ်ပါတယ်တခါသမတိန်တပါရမီပူရိတာယပူရိတာယနေရာမှာတချို့နေရာမှာပူရိကာယပူရိကာယပူရိကာယဆိုရင်ပူရိကာယပြည့်စည်တတ်သောသမာပတိပတ္တိယမဖောက်မပြဟုတ်မှသောအကျင့်ဖြင့်ဒါဆိုရင်သမတိန်တပါရမီပူရိကာယဟာသမာပတိပတ္တိယရဲ့ဝိသေသနာပုဝိသေသနာပုဆိုရင်သမာပတိပတ္တိယကအဋ္ဌိလင်ပုအဋ္ဌိလင်ဆိုရင်ပူရတဲ့နဝပစ္စည်းကာရဏိယရသူသူပါမှာပေါ့အနောကိုအကပြုမယ်အဋ္ဌိလိန်တွင်အကမြင်အလျင်ဤဖြစ်မြဲအဋ္ဌိလိန်တွင်အကမြင်အလျင်ဤဖြစ်မြဲအဋ္ဌိလိန်မှာနဝပစ္စည်းရကာရိယအကရအကိုမြဲတဲ့ဤပြရမယ်အဋ္ဌိလိန်နော်ပြမကွာစာရီမေဇောတရဏတို့ဖြင့်ဤကိုဤရတတုပူပါရမီလို့ဖြစ်သွားပါရမီဣဝိရတတုပြည့်ကြကြောင့်ကဖြင့်သမတင်တာပါရမီပုရိကာယကယုတ်တာတရပိုကောင်းနေတာပြည့်စီဘာဝတရေအနေမှာတာပြည့်စီတက်လို့ကြံခဲ့တော့ဒီည30တော့ပါရမီတို့ကိုပြည့်စီတတ်တယ်အဖြစ်ဖြင့်အဲ့ဒါဆိုရင်တော့ဘာဝတရေတာပြည့်စီဒါဆိုရင်ယုတ်တာသိအောင်တော့သိပါတယ်ကောင်းတာကတော့ပူရိကာယကပိုကောင်းတယ်တမ္မာပฏิပတ္တိယဝိသေသနာဖြစ်ဖြစ်ပူရိကာယကကောင်းတယ်အဲအောင်ပါရမီပူရိတာယပါရမီပူရိကာယနှစ်ပတ်တို့တွင်အနုပစ္စည်းကိုအကပြုသမ္မာပฏิပတ္တိယဝိသေသနာဖြစ်ရကအဲ့ချိလင်ဖြစ်တော့ကြောင့်လည်းကောသမ္မာပฏิပတ္တိယဤဝိသေသနာဖြစ်ရကအဋ္ဌိလိန်ဖြစ်သောကြောင့်လည်းကအဋ္ဌိလိန်၌အကရိအကိုဤပြုရမည်ဖြစ်သောကြောင့်လည်းကအဋ္ဌိလိန်၌အကရိအကိုဤပြုရမည်ဖြစ်သောကြောင့်လည်းကောဇာတိမေသောဒရဏံသောဖြင့်ဤကိုဤရတာဖြစ်ပြီးပြီးသောကြောင့်လည်းကဖြင့်ပူရိပါရမီပူရိကာယဟာယုတ်တရပိုကောင်းလို့ပိုရကောင်းမြတ်တော့ဘယ်လို့ပါရမီပူရိကာယကယုတ်တရပိုကောင်းတော့ဘယ်သမတင်တာပါရမီပူရိကာယအမြတ်30သောပါရမီတို့ကိုပြည့်စေတတ်သောသမာပฏิပတ္တိယဘောမပြမှန်သောအကျင့်ဖြင့်ပါရမီကိုပြည့်စေတယ်ဆိုတာပြည့်စေတတ်တဲ့ဂုဏ်ရှိတဲ့မြတ်သောအကျင့်ဒီအမြတ်တော်အကျင့်စီပါရမီ7ပါးအပြားဆုံး7ပါးပြည့်စည်တတ်တယ်ဆိုတဲ့အတိပဲရသွားတယ်။ပါရမီတွေကိုဘာလို့ပြည့်အောင်လုပ်တာလဲ။မှန်ကန်သောအကျင့်ကိုကျင့်တဲ့ကြောင့်ပြည့်တာပါ။မှန်ကန်သောအကျင့်ကိုကျင့်တာ။ဥဒ္ဒေကြီးကလည်းကောင်း၊လမ်းကြောင်းကလည်းရှင်း၊အစီအစဉ်ကလည်းကောင်းဆိုတော့ပြည့်တာပေါ့ဗျာ။တလှမ်းဆိုတလှမ်းမလို့ပြည့်တာပဲ။တရက်ဆိုတရက်နဲ့တောင်းအောင်ပြည့်သွားတာပဲ။တလှဆိုတလှနဲ့တောင်းအောင်ပြည့်သွားတာပဲ။မင်းတို့ငါတို့ရဲ့သံတရားကတော့ရှိလာပြီလေ။ရှိပေမဲ့ဥဒ္ဒေကြီးလည်းမရှိ။လမ်းကြောင်းလည်းမပန်းအစီအစဉ်လည်းကင်းမဲ့စိက္ခူပေါ်သူထားပြင်းနေတာသာသနာနဲ့တွေ့တော့ဂျုံတော့လေတော့မှဥတည်ချက်လမ်းကြောင်းအစီအစဉ်နဲ့တွားနိုင်တာကတော့တကယ်တော့ခက်နေနေပါဟုတ်လားဒါကြောင့်ပန်းတယ်မရောက်ကြတာပန်းတယ်မရောက်ကြတယ်တရားရှင်ရဲ့သမာဓိပအခြင်းဉာဏ်ကတော့ပန်းတယ်ကိုတကယ်ရောက်စေနိုင်တယ်တကယ်ပြည့်စင်နိုင်တယ်သမာဓိပအခြင်းဉာဏ်လမ်းကမှန်လို့အခြင်းကမှန်တယ်လို့ပန်းတယ်ကိုဧကံရောက်တယ်ဘာဝတရေအနေနဲ့တာပိစိတ္တရပြီးတော့ကြောင့်တဖြင့်ပူပါရမီပူရိတာယကယုတ်တသင်သောပဲလို့မှာပါဟုတ်လားဘာဝတရေအနေနဲ့တာပိစိတ္တရပြီးတော့ကြောင့်တဖြင့်ပူရိပါရမီပူရိတာယကယုတ်တသင်သောပဲလို့သမ္မာပฏิပတ္တိယသဗ္ဗလောကတ္တဟိတဒုက္ခမေဝကရွန်တောသတ္တံဥစ္စေတံကမ္မဒုက္ခအတ္တကိလမထံတိဣမိသအန္တိအန္တုပကိသံတောအဘတောတိသမ္မာကတ္တတပိဒုက္ခတော
သတ္တတနဲ့ကာမဒုက္ခဩစေဇနဲ့အတ္တကိလမထသူတို့ကအတွဲပါဗျာသတ္တတလောကကြီးခန္ဓာကြီးကမြဲတယ်လို့ထင်းတယ်လို့ကာမဒုက္ခကမလွတ်နိုင်အောင်ဆက်တွဲတဲ့တွဲထားတာသိလားခန္ဓာတွေဟာလောကတွေဟာခန္ဓာဘဝတာပြောင်းတာအတ္တကောင်လေးကမပြောင်းဘူးအတ္တကောင်လေးဖတ်ထားဖတ်ထားဖတ်ထားကာမဒုက္ခနော်အတ္တကောင်လေးဖတ်ထားအတ္တကောင်လေးဖတ်ထားမလို့စနေအောင်မလို့တနေဖန်ထားဖန်ထားသတ္တသတ္တခိုင်မြဲတဲ့အတ္တရှိတယ်လို့ထင်တယ်လို့ကာမဒုက္ခအတ္တရှိတယ်လို့မထင်ရင်တော့မဗျာကာမကုံတွေကိုတွေ့တာမင်မောနေကြတာမှတော့မြဲတယ်လို့ထင်တယ်လို့ပဲမြဲတယ်လို့ထင်တယ်လို့တုံ့နောက်မှာဖြစ်ပြီးပြည့်ဖြစ်ပြီးပြည့်ဖြစ်ပြီးပြည့်တဤပြိုကြနေပါလေတဤပြိုကြနေပါလို့မြင်လို့ရှိရင်ကာမဒုက္ခကပဲကြာရပါလေ။အာဒါမျိုးညီငွေစရာကြီးမတော်မလို့မလို့ဘာတစ်ခုမှလက်စုပ်ခံထားလို့လည်းမရ။ဟာတက်လိုက်ပြိုကျလိုက်တက်လိုက်ပြိုကျလိုက်ဟာဘာတစ်ခုမှလက်ခံထားလို့မရ။အာညီငွေစရာကြီးငါမလို့ချင်းဘူးမိလာမှာပါဟုတ်လား။ကာမဒုက္ခကသတ္တတ။အရာရာခိုင်မြဲတယ်လို့ထင်းနေတဲ့ကြောင့်မလို့သူမြင်တာမဟုတ်ဘူးထင်တာ။အထင်နဲ့အဲကြောင့်မလို့ကာမဒုက္ခဆိုတဲ့လောဘကာမဒုက္ခလိကနိယောကဆိုလောဘနဲ့မဟာဘောကသူကနေတောင်းကြနေတာ။ဟုတ်စေတာလောကကြီးသိရင်ပြတ်တယ်ဘဝဟာသိရင်ပြတ်တယ်လို့အတ္တကိလမတာပုဂ္ဂိုလ်ကိုညင်းစေအသေးတိုင်းအေးပါတော့ကွာခုကလာနိုင်ငံသားတွေမှာပိုက်ဆံလက်ဘောရဲ့သားနဲ့လောကီပညာလက်ထားရဲ့သားနဲ့စိတ်ကြီးဆင်းရဲလိုက်စိတ်တော့ကရောက်လိုက်စိတ်ကြီးပူလောင်လိုက်စိတ်ကြီးရှုပ်ထွေးလိုက်ပုဂ္ဂိုလ်ကိုညင်းစေတယ်လေသူကသိရင်ပြတ်တော့မှအောင်မေတာဟုတ်ဗျာဘာလောက်တော့စိတ်ရှုပ်တဲ့လောကငါမနေတာကောင်းတယ်သေးတိုင်းအေးပါတော့ကွာသတိအေးမှမှတ်ပြီးတော့ကတိုက်ပွားခုံချခုကလည်းနိုင်ငံကြမှာကုတ္တတိရှိသေးတယ်ပြောပါလေခုံချတယ်ခုံချတယ်ဗဆန်လည်းရှိတယ်လောကပညာလည်းတတ်တယ်ဓမ္မဆိုတဲ့အလယ်လမ်းကြောင်းကိုမသိတော့ကာမတုခလမ်းကြောင်းပေါ်လက်ရကနေပြီးတော့ကာမတုခအရှင်းမပြေကိုယ်ကိုတုံ့ပြန်မှုကနေမှလမ်းမှမတုံ့ပြန်လာတော့စိတ်တည်ညစ်စိတ်တည်ရှုပ်ပြီးတော့ကသူနှစ်လမ်းပဲသိတာဟိုအလယ်လမ်းကသူမသိဘူးအလယ်လမ်းမသိတော့ဖြည့်ဆည်းလည်းမသိဖြည့်နည်းလည်းမသိတော့ကာမတုခတော့မောနေအောင်လိုက်တယ်လမ်းဆုံးနေအောင်လိုက်တယ်စိတ်ထဲလည်းမကြအလိုလည်းမပြည့်အဲ့တော့ပုဂ္ဂိုလ်ကိုညှင်းဆက်လိုက်လောက်တောင်မှစိတ်ဆင်းရဲစရာကောင်းတဲ့လူဘဝမနေတာကောင်းပါတော့ကွာအတ္တကိလမတာဥစ္စေတာသိရင်ပြတ်မယ်ထင်ပြီးတော့ပုဂ္ဂိုလ်ကိုညှင်းဆက်ချလိုက်တာအသေးသပ္ပရိတရားစိတ်တစေထတောက်ပြလိုက်တရားပုဒ္ဒစေထတောက်ပြလိုက်တရားနော်ဟောတာတတ္တနဲ့ကာမဒုက္ခကသူ့အတွက်ဩစေတနဲ့အတ္တကိလမထကသူ့အတွက်ဟဲ့လားဗုဒ္ဓသာသနာဆိုတာကအဲ့ဒီနှစ်ခုရဲ့အလဲတဲ့ဗျာအလဲဘဟုလမ်းမကြီးကနော်အလဲဘဟုလမ်းမကြီးပစ္စည်းမပฏิပဒါဆိုအနုပကိသံတောဆိုတဲ့ဖြင့်ရှိရတမ္မာပฏิပဒါဗျာတမ္မာတိပฏิပတိယအနုပကိသံတောအကတော့အဲ့ဒီလမ်းနှစ်တွဲအစွန်းနှစ်ဘက်ကိုမရောက်ရအောင်မရောက်ရအောင်လို့ဆိုတဲ့ဖြင့်မကဘူးဆိုတဲ့ဖြင့်ပစ္စည်းမပฏิပဒါဆိုတဲ့အလဲလမ်းကြောင်းအတိုင်းကြွလာခဲ့တာပါအလေဘဟုတဲ့တဲ့ကဘုရားမြတ်စွာအလောင်းတော်ကြွလာတော်မူခဲ့တာပါဘုရားဖြစ်တည်ခြင်းကြွလာတော်မူခဲ့တာပါလမ်းမှန်ပါလေဆိုတော့ပြတာဟုတ်တယ်လောကမှာဘလောက်ပိုင်းဆံပေါ်ဖို့ကာမဒုက္ခပဲမဟုတ်လားကွဟုတ်လားမလားကာမဒုက္ခပဲစိတ်ထဲမှာကြတော့အယထတော့ကိုကိုတတ်တယ်အတ္တကိလေသာပဲမဟုတ်လားဒီတလန်းတွေမသွားနဲ့အဲ့ဒါကိုလူတွေကဟာပဲလူတွေအယံချမ်းသာတာဒေါ်လာကိုတမ်းမချင်းစီတာတန်းချီပြီးတော့ရရန်ချမ်းသာတာနောက်တော့စိတ်ကျဆင်းရဲပြလို့ရှင်သာလျှောက်လို့ဟာတော့ချမ်းသာတဲ့လူကြီးတယောက်ကအေးကိုကိုကတတ်တည်ရတယ်ချမ်းသာတာသမုဒ္ဒါစကားပဲရှိတယ်နမကာမဒုက္ခကြီးလည်းနာမည်လေးပဲဒုက္ခပေးတတ်တာကာမဒုက္ခစီစဉ်ခံစားနေရတယ်ချမ်းသာတယ်ချမ်းသာတယ်လောဘမောဟအလလန်းကြောင့်မတွေ့ကြရတယ်ဘုအဲ့တော့ဤလူလောကကြီးထဲမှာအလလန်းကြောင့်မတွေ့ရသေးတဲ့လူတွေအများကြီးကြံသေးတယ်ဗုဒ္ဓဘာသာဝင်လို့ခေါ်ထားပြီမဲ့တကယ်တမ်းကျတော့လမ်းပေါ်မရောက်သေးတဲ့လူတွေအများကြီးကြံသေးတယ်ဒီလားကာမဒုက္ခလောက်ပဲထင်ကြီးနေတဲ့ပုဂ္ဂိုလ်တွေကာမဒုက္ခအရှင်မပြေအတ္တကိလမထနဲ့ညှင်းဆဲမဲ့ပုဂ္ဂိုလ်တွေလမ်းပေါ်မရောက်သေးတဲ့ပုဂ္ဂိုလ်အများကြီးအဲ့တော့ဗုဒ္ဓသာသနာဆိုတာလမ်းကြောင်းပေါ်ကသွားရတာလမ်းပေါ်ကသွားရတာလမ်းပေါ်ကလူတွေလမ်းပေါ်ကလူတွေလမ်းပေါ်မှာပဲရှာမယ်လမ်းပေါ်မှာပဲသွားမယ်လမ်းပေါ်မှာပဲနေမယ်ဦးတော့လမ်းပေါ်မှာဦးမယ်နားတော့လမ်းပေါ်မှာမယ်နားမယ်သေးတော့လေလမ်းပေါ်မှာပဲသေးတော့မယ်ဟာလမ်းပေါ်ကြည့်သွားသေးမလို့လားမဟုတ်ဘူးမိကလမ်းပြောတာမိကလမ်းပြောတာဒီလ
ပမာရိပညာဆိုတဲ့မေဃလန်ပြောတာအဲ့ဒီလမ်းပေါ်ကပဲသွားမယ်စားလဲလမ်းပေါ်ပဲသွားထိုင်စားတော့မယ်ဟာကိုတော်မလုပ်ပါနဲ့လမ်းပေါ်ကြီးသွားမစားပါနဲ့ဟောမေဃလန်ပြောတာပါရှင်ရဟန်းများစားတာဟာတိခါသုံးပါဖြစ်တာပဲမဟုတ်လားတိခါသုံးပါဖြစ်တာလမ်းပေါ်မှာပဲစားမယ်တပည့်တော်တော့ကျင်ကြီးကျင်ငယ်ဆိုတော့လမ်းပေါ်ပဲသွားဆိုမလုပ်ပါနဲ့ကိုတော်လမ်းပေါ်တော့သွားမစွတ်ပါနဲ့မဟုတ်ဘူးမေဃလန်ပြောတာကုဋေထဲဝင်လို့ရှိရင်သီလသမာဓိဝိပဿနာသိက္ခာသုံးပါးဖြည့်ကျင်ရင်းနဲ့ဝင်မယ်လို့ပြောတာတော်သေးတာပေါ့ကွရောလမ်းပေါ်မှာသွားကျင်ကြီးကျင်ငယ်ဆော့မှာဆိုတော့လန့်သွားတယ်လေရှီမကောင်းရှီမကောင်းသွားမလုပ်ပါနဲ့ကွရောတားရှာတယ်ဒီလားကွရောလမ်းပေါ်တော့သွားကျင်ကြီးသွားမဆော့မှာနဲ့ကွရောမဟုတ်ဘူးလမ်းပေါ်ကကုဋေကိုပြောတာကုဋေထဲဝင်တာသီလနဲ့ဝင်မယ်သမာဓိနဲ့ဝင်မယ်ပညာဝိပဿနာရှိရင်းနဲ့ဝင်မယ်သိက္ခာသုံးပါးဖြည့်ရင်းနဲ့ဝင်မယ်ဒါကြောင့်လမ်းပေါ်မှာပဲကျင်ကြီးစွန့်တော့မယ်ကျင်ငယ်စွန့်လဲလမ်းပေါ်မှာပဲစွန့်တော့မယ်ကွမဟုတ်ပါနဲ့ကွလမ်းပေါ်ကြီးမစွန့်မစွန့်ပါနဲ့မတော်ပါဘူးကွမဟုတ်ဘူးမေဃလန်ပြောတာသီလသမာဓိပညာမေဃလန်နော်အဲ့တော့အစွန့်တစ်ဖက်ကိုမလိုက်ဘူးဆိုရင်အလယ်လန်ဓမ္မပฏิပတ်ဆိုတဲ့အလယ်လန်ကနေသွားတယ်ဆိုတော့ပြတ်တက်ကရှစ်ပန်းဆုံးပြတ်တယ်ဒီလိုရှိပါဦးအန္တိနုပကိသံတော်အာဂတောတိသမသေတခတတိယုတ်တထာနေယုတ်တမေဝဝဇံပါတတိနမရှိနေဥပဇာသမခတောသမအာဂတောသမခတတ်သမခတတ်တာနဲ့သမခတာဟဲ့ကဝိန္ဒဒီကသံဝရဏနှစ်ချက်ကိုကြည့်ပြီးတော့သမခတတ်တာမှာသမခတနေဥပဇာသမ္မာပစ္စသနာယသမ္မာကတ္တဥသောတရာတိသိသိသောသမ္မာကတ္တတဘုယိသမ္မာကတ္တဥသောအမိကိုအပေါင်းသိသောဟဲ့တေမိတာတေမိတာတင်တာတေသောသာသောအပေါင်းသိသောကောင်းစွာကြွသွားခြင်းအနေဟောသမ္မာကတ္တကောင်းစွာကြွလာခြင်းအနေဟောသမ္မာအာကတ္တလို့မြန်မာနဲ့ပေါ်အောင်တွဲဆိုကောင်းစွာကောင်းစွာကြွလာတော်မူခြင်းကြွသွားကောင်းစွာကြွသွားခြင်းအနေဟောသမ္မာကတ္တကောင်းစွာကြွလာတော်မူခြင်းအနေဟောသမ္မာကတ္တအာကတ္တသမ္မာအာကတ္တလို့နာခြင်းသာလေကောင်းစွာကောင်းစွာကြွတော်မူကြွလာတော်မူခြင်းဟဲ့အဲ့မြစ်တိလဲရတာကြွသွားခြင်းအနေဟောသမ္မာကတ္တအဲ့လမ်းပေါ်မှာမပြောခွင့်နဲ့မရပါသာဆိုတာလမ်းပေါ်မှာဆိုရတယ်။အဟံ။ကောင်းပါသောသောတော်တော်မူခြင်းအနဟောသမ္မာကတ္တသဘောလုံးနိုင်ခြင်းသာလေ။ကောင်းခြင်းသော။ဟုတ်။ဆိုပါ။အကောင်းခြင်းသောကောင်းစွာသောတော်ခြင်း။သွားတာဟဲ့မင်းရလေ။သောတော်ခြင်းအနဟောသမ္မာကတ္တ။တယောက်ခဲအေးအေးရှိရှိဆိုတာလေဘယ်လိုလောက်တော့လောနေရလဲမင်းရ။ကောင်းစွာကြွလာခြင်းအနဟောသမ္မာကတ္တကိုအာကတ္တသမ္မာအာကတ္တကိုအပုတ္တကိုသမ္မာအာကတ္တနှပုတ္တကိုသမ္မာကတ္တကိုကုသသောကြောင့်ခေတိတုပ္ပစာအဝါယုပ္ပစာတိသည်သမ္မာကတ္တဟူသောဤသည်သမ္မာကတ္တနှပုတ္တလိုလျာတပုတ္တစီရေအခုသင်္ကသောကြောင့်ဤသည်ကာနိဤဧကတိသနိသမညာနိတိသနိပိဏ္ဍတိသမဝေဒာနိသိလေသနိပရိပါဏိတန္တာနိအဲဇဏိမာသမဂတသမအာဂတဟုနဘုဆိုလိုလေသမဂတဥသာတိဒီသမဂတသမအာဂတဟုနဘုသမအာဂတနဘုဆိုလိုလေသမအာဂတနဘုကိုချီရဲတို့ကုသိုလ်ရှိသောသာတိအဲဧကတိသနိမိနနိစသည်ဖွင့်ရင်
ဒီတန်းကြီးပါပဲဗျာဘယ်နေရာမဆိုဟုတ်လားတနေရာမှာနီးလေးရသွားရင်တခြားနေရာမှာလဲအဲ့ဒါကိုပဲမိပြီးတော့မှလုပ်ရတာပဲဗျာလုပ်ရီကန်ရီပဲအဓိကဆရာတော်ကတော့လုပ်ရီကန်ရီအဲ့ဒါပဲကြံရီဖန်ရီအဲ့ဒါပဲအရေးချမ်းလို့တာအရေးချမ်းရအောင်လေ့ကျင့်နေတာတခါဒေနာဒေနာမေကေနပိနေကိလေသေဟုတ်တင်စိတ္တသတ္တပတိမေကေနယေကိလေသာပိနာကိလေသာတဲ့အဆုံးတရားရခဏခဏပြောနေကြတယ်မေတ္တာကဟောတာကဒါပဲတကယ်ယူတော့ဒါအတိုင်းမဟုတ်ဘူးဆိုတာနော်စကားကတစ်မျိုးတရားကတစ်မျိုးဆိုတဲ့အကြောင်းခဏခဏပြောပြီနော်ကိလေသာကစကားတကယ်ယူတာကတရားဒါပဲဟုတ်လားကိလေသာသောတရာတိသိမြင်သောကိလေသာဤကိလေသာသောအမိဘောအဘောမြင်သောကိလေသာဟာကုသိုလ်စိတ်တို့ကအဘောမြင်သောအကုသိုလ်စိတ်တို့ဘတ်တော်နာတေလာရေအဘောမြင်သောအကုသိုလ်စိတ်တို့ဘတ်တော်ကိုကိလေသာဝရသောကြောင့်ဒီကိလေသာသောဝါယဝရတာမိကိလေသာသောနေတိကိလေသာဤကုသိုလ်တရားသံဒီကုသိုလ်တဲ့ဖြင့်ကိလေသာဤကုသိုလ်တရားသံဒီကုသိုလ်တဲ့ဖြင့်အကုသိုလ်စိတ်ဘာဤကုသိုလ်တရားသံဒီကုသိုလ်ကျန်တော့အကုသိုလ်စိတ်တို့ပါတိဟုသောအဲဥပါလက္ခဏာကြတော့ကိလေသာပါပေါင်းဆိုဟုတ်တယ်မလားအစီကြောကိလေသာရဲ့နေမျိုးပါပေါင်းပြီးတော့အကုသိုလ်စိတ်တို့ပါအရုသာဆိုဥပါလက္ခဏာနေပရဏာကြတော့ကိုယူထားတဲ့တရားမှတပါးကျန်တဲ့တရားကိုယူပါတယ်ဥပါလက္ခဏာတင်လဲဟောကိလေသာအကုသိုလ်စိတ်တို့ပါအလုံးတွေဟုသောအကုသိုလ်စိတ်တို့ပါတမကိလေသာပါသွားပြီအဲဗရဏာနိယတော့ကိလေသာမှကျင်းတော်လို့ဆိုရတယ်နော်ဥပါလက္ခဏာကျတော့အကုသိုလ်စိတ်ဘာအလုံးပြီးပြီကိလေသာနှစ်တူကအလုံးအကုသိုလ်စိတ်ဘာအလုံးဆက်စံနေပါလင်ကားတော့ကိလေသာနေဥပဒဟဲ့ကိလေသာအလုံးဤတော့မဆိုရဘူးအဘုဒ္ဓစိတ်တို့ပါကြမှာအလုံးဆိုရတဲ့ကောင်းမြင်သောအဘုဒ္ဓစိတ်တို့ကအလုံးနဲ့ပြန်လာ၍မြင်သောအဘုဒ္ဓစိတ်တို့ကအလုံးကိုပြန်သောပုဒ်ရာသောကြောင့်ဒီဟာဒီပုဒ်ရာဟာဒီပုဒ်ရာမိယောနိတိမြင်သောဒီသာဝိုင်းကိုသိရင်ကောင်းမြင်သောအဘုဒ္ဓစိတ်တို့ကအလုံးကိုဒီရာသောကြောင့်သနာမိတိဒီနေ့ဗရဏာနိကျွန်းတော့အေးစကားရဲ့တရားရဲ့နည်းနည်းနော်သရကဟောတဲ့တရားကစကားဒီကိတာတို့ကိလေသာပဲယူလိုက်တယ်ဒါမဲ့ကိလေသာရင်ဖဲ့ပြီးတော့ပယ်လို့ရတာမှမဟုတ်ပဲဟဲ့အကုသိုလ်တွေအကုသိုလ်တွေမင်းတို့နဲ့ကိလေသာနဲ့ခွဲရမယ်ငါကိလေသာတွေမဲ့ပယ်မှိုက်ကိလေသာဖဲ့ယူမရဘူးလေကိလေသာပယ်လိုက်ရင်ဉာဏ်နဲ့အကုသိုလ်ကလည်းပါသွားပြီ။ဩဗျာဟုတ်လား။အတူတူကဖြစ်နေကြတာ။အိုးတူတူကရှင်းနေကြတာသူခွဲထားလို့မရဘူး။သဗ္ဗိဇ္ဇကိစ္စတိတိသူကတော့ပရဟတမေကေနောပေယလပါယမိဂဗရဝလင်္သနနိဆိုတာသိပြီလားဟုတ်လား။တောတပမိတောတပပတိမေတိဟုသောအစရတမေတိဟုသောအဆုံးကိုဆိုသဖြင့်တကရာဂမိမေအနာဂမိမေဟိဟုသောအလေကုလေတိယသောကြောင့်မိဂဗရဝလင်္သနနိမိဤအစိပ္ပိရောသတ္တပတိမေရထမေမေနှစ်ပါးရဲ့နာမည်ကိုအပေါင်းဖြစ်သောသတ္တပတိမေတကရကမိမေအနာဂမိမေရထမေမဲ့လေးပါးလုံးနဲ့တင်းစားပြီးအပေါင်းဖြစ်တဲ့မဲ့လေးပါးလုံးကိုပပယလရထမေကနာစသည်ဆိုတဲ့ကြောင့်ဧကရေသူပဇာအဝယူပဇာမိကတပါရဝလင်္ဇနနီတဲ့ပယလပါယမိကပါရဝလင်္ဇနနီကြီးပဲသတ္တပတိမေဆိုတဲ့အစရထမေဆိုတဲ့အဆုံးကိုဆိုတဲ့မဲ့အလဲမဲ့နှစ်ပါးဆိုတဲ့အလဲကိုလေးသိရတဲ့ကြောင့်မိကပါရဝလင်္ဇနနီမင်းနအစိတ်ဖြစ်ကြမင်းနှပါရဲ့နာမည်ကိုအပေါင်းဖြစ်ကြမင်းလေးပါးမှာတင်စားတဲ့ဣဂရေသူပဇာအဝယူပဇာလို့အဲ့လိုမှနော်ဟဲ့ကဝိန္ဒသူကတော်တင်တာဣတိဟဲ့ကဝိန္ဒသူကတော်တင်တာဣတိလေကိစ္စနပိစ္စနပိစ္စကိစ္စတိတိသူကတော်တင်တာဣတိသူကတော်တင်တာဣတိသောတရာတိသော
ဩဋ္ဌံဤအာကာရဖြစ်သောဣတိဩဋ္ဌံဤအာကာရဖြစ်သောဣတိဣတံဤဝိသေသနာဖြစ်သောဣတိအဲ့လိုပြီးပြောင်းဆိုဩဋ္ဌံဤအာကာရဖြစ်သောဣတိဣတံဤဝိသေသနာဖြစ်သောဣတိနှဘုံ၌သင်္သာရေအကောင်းခြင်းသောဩဋ္ဌံအာကာရဖြစ်သောဣတိဣတံဤအာကာရဖြစ်သောဣတိဣတံအာကာရမဟုတ်ပိသနိမိသာအသွာအလာကြည့်ပြီးတော့နေဥပဇာကျန်တဲ့ဖန်တဲ့လောက်တက်ကန်လိုက်ရမယ်ဟုတ်လားကျန်တဲ့ဖန်တဲ့လောက်တက်ကန်လိုက်ရမယ်ဗောဓိမန္တောဟဲ့တုံရဗောဓိမန္တောဟဲ့ခင်ကရသတ္တံတိတိတိုင်းပဲဟဲ့ဗောဓိမံတယ်ဗောဓိမံကြီးကိုခေါ်တာတကယ်နေတော့ဗောဓိမံကြီးတော့မတင်ဘူးဗောဓိမံအောက်အနိနာမနိတာဗောဓိမံသောသာရဏီအနိကျေသောဟဲ့ခင်ကရသတ္တံတိတိတိုင်းတိုင်းပါသမားဗောဓိမံသောသာရဏီအနိကျေသောဟဲ့မဟုတ်ဘူးဟဲ့ဘယ်နဲ့နေဖြစ်တော်မြတ်နေရှိတော်ဘောဓိမန္တောသောတရာတိအနိစ္စိတောဟဲ့ဘောဓိမန္တန်ဤဟဲ့ဘောဓိမန္တန်ဤဘောဓိမန္တောသောအမိဘောအနိစ္စိတောအရတမဉ္ဇဏဟဲ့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 ဒီပါသူဝါဘောဓိမန္တဤဘောဓိပင်ဤအနိအောက်အယက်ကဘောဓိပင်ဒီခုလုံးကိုမပြပန်းနဲ့ဟောအနိလေအနိလေအောင်နာမအောင်နာမဘောဓိပင်ဤအနိယံကိုဉာဏ်နာခြင်းသာရေအနိယံဘောဓိပင်ဤအနိယံကိုဘောဓိမန္တောဘောဓောကြောင့်ဟောရသမိဘုရားသမိဘုရားသမိပြူဟဲ့မပူနဲ့သမီးဘုရားသမီးဘုရားသာမီးဘုရားတဲ့ကိုကောင်းကောင်းမတိုးတော့ရမ်းပါဘာဒီဘာဒီမန္တောသောနိတိဘာဒီမန္တန်ဒီဘာဒီမန္တန်နိုင်ခြင်းတော်ဒီသိညာနိုင်ဘာဒီမန္တန်နိုင်ပါခြင်းဘာဒီဒီအနိစ္စနိုင်အနိအောက်အယအောက်အယနိုင်တာတရားတွေဆိုတော့ကြောင့်တေတော်ကြီးတတ်တယ်သမတင်သာပါရမီပူရိတာယကလည်းနိဥပဇာကျမ်းတော့ရတာပဲဗျာဒီမှာအမြတ်30သောပါရမီတို့ကိုပြည့်စည်တတ်သောကရှိရနော်တရှိရအမြတ်30သောပါရမီတို့ကိုပြည့်စည်တတ်သည့်အဖြစ်ဖြင့်ပါရမီ30ပြည့်တယ်ပါရမီ30ပြည့်တယ်ဆိုတာကွယ်သုပ္ပဇာပန်စာပြည့်50ဘဝလည်းပြည့်ပါပါပဲဟုတ်လားအရေးတက်ပြည့်တာတော့ပါတယ်
လင်္ကာဆယ်ဘွားလည်းသူစားပန်းစားဟေးဖယားဖေးမင်းကအသေးခံရပါတော့ကွာလင်္ကာဆယ်ဘွားတဲ့အတင်ချင်းနဲ့ကဘာတတိငါစက္ကရိယာနဲ့ချုံးစလိုပဲကဲတကဘာလောက်နဲ့ကိစ္စပြီးအောင်ကအများလောက်မဟေးဝရိယကိုခါတဲ့အစွမ်းကုန်မြင့်ပြီးတော့ကြိုးစားမဟေးဘယ်တော့ကြိုးစားကြိုးစားအချိန်မပြည့်ဘဲနဲ့ဖယားဖြစ်ကုန်မဖြစ်ဘူးနော်ဆိုတော့ပြည့်ုံလေးနဲ့ဖြစ်တာမဟုတ်ဘူးအရင်ပြောနေကြပြီးတာပါမှာပါရမီဖြည့်ခြင်းကိစ္စပြီးပါပြီဆိုတဲ့အစင်ရောက်ပါပြီးတာနဲ့မပြီးသေးဘူးပြီးရမယ်ပြီးဆုံးရမယ်အလုံးပြီးဆုံးသွားရမယ်ပါရမီပြည့်စရာမလိုတော့ပါဘူးအလုံးပြီးပါပြီဆိုတဲ့အစင်30ပြီးတာကတော့ဘူးလင်္ကာ10ဘဝဘဝပေါင်း190ပြီးမှာပါပဲနော်ပါရမီ10 30ကတော့ပြီးမှာပါပဲအဲ့တော့အရေးအတွက်ပြီးုံနဲ့မပြီးပါဘူးတဲ့အရေးအတွက်ပါဖို့ကတ္တတဲ့အချက်မပြေမချင်းလောက်ရပါတယ်ဘဝတွေကိုရည်လို့မရအောင်အများကြီးအဲ့တော့ပြီးစီတဲ့ဆိုတဲ့ဖြင့်ဖြီးတယ်ဆိုတဲ့ဖြင့်ဒီစီချင်းဆိုတဲ့ဥစ္စာတွေပါရမှာအများသုံးစားတော့ပါရမီတွေပြီးစီပြီးတယ်ပြီးစီတာပြီးတယ်မှာပြီးနောင်မှာကာရိုက်ဝင်တော့ပြီးစီတာပေါ့ပါဆောင်တော်ကာရိုက်ဝင်ဖားဥထင်ဖြစ်တယ်မလားအများသုံးစားတော့ပါရမီတွေကိုဖြီးခြင်းအများသုံးစားတော့ပါရမီဖြီးလို့ပြီးဆုံးသွားခြင်းအဲဖြည့်တယ်ဆိုတော့ပြီးဆုံးတာဒီယူရမှာအဲ့ကြောင့်เนาะအဲကြောင့်ဖြည့်ခြင်းပြီးဆုံးခြင်းညို့မှာတင်လို့ရတယ်ဒါအတိတ်ပဲတဘောကိုနှိုက်ပြီးတော့ကြည့်တာဟုတ်လားမလားဘာဒမီ30ပြီးုံလေးနဲ့မပြီးဘူးစာကြားတဲ့ဆိုကျန်ရင်သုံးရမယ်ကျန်ရင်သုံးရပါရစီကအတကရဒီလက်ခံအတကရအတတလီနဲ့တကရသုံးအောင်ပဲအာသုံးအောင်ကိုကျော်နဲ့ခြားတဲ့ပုဂ္ဂိုလ်လည်းကိုကျော်ခြားသွားရဲ့ဒီလောက်တလုံးစုံနဲ့ဖြည့်ဖြစ်ပါတော့ကွာရတယ်ဟဲ့นี่เลยอย่ามาดีกว่าเดี๋ยวก็จะเสร็จแล้วไม่ขอได้ป่ะพี่ๆไปดีกว่าเต็มมาไปอ่ะพี่เหรอเนี่ยตกลงไม่รู้ป่าวกูเปียคนก็จ่อนี่ดิมามาหลุดตาหลุดขึ้นตาดิเลยกูก็ไม่จ่อนี่โจจีว่ามั้ยเปียฮะเอาเสียงถั่วတော့อาชินสันนี่มาอ๋อๆๆๆฮะตรงจังลงอ่องซะพี่เด้ไอ้สันนี่มาบาปี้ตัวเลยมาฮะตรงจังปี้ตัวอีอ่ะปี้ไปแม่ปี้ส่งเลยล่ะฮะပါရစီကအတားပါတယ်ထက်တဲ့နေရာကမေးပြလို့မေးအဲ့လိုစင်ခေါ်ရဲလားဟမ်စင်ခေါ်ရဲပါမလားဟဲ့စာနီမာမေးပြောရတဲ့မမေးပါဘူးအခုကမင်းကမေးတဘာဝတဘာဝကမင်းကမင်းမှာကြောက်တာတည်းပါရစီကအတားပါတယ်မကြိုက်တာမေးပြလို့မင်းစင်ခေါ်ရဲသလားလို့ပြောတာခေါ်ရဲဒီပါဘူးသုံးချမ်းတော့အောင်သွားပြီးတော့ပြီးတယ်လေရသုံးချမ်းတော့ပြီးသွားပြီဟောအဲ့မှာပါရစီကအတ္တကထတဲ့ဝကြလေးကိုခုံကြော်ပြီးတော့ကြည့်ခဲ့တာအရဂရဆောက်အစာဟုတ်တော်လုံးချက်တဲ့နေရာကမေးပါအားလုံးကျွန်းကျင်သွားပါပြီအားလုံးပြေဆုံးသွားပါပြီကျမ်းပြတာကသူ့ဟာသူတိကြလေးနဲ့တိုးပြီးတော့ဖြည့်တတ်တာလေးနဲ့တိုးပြီးတော့မှသုံးညံပြီးသွားတာကိုဗျပြေဆုံးတာကြတော့အားလုံးအစာအဆုံးအတ္တကထဝတိကနဲ့တွဲပြီးတော့ပါဠိတော်ဘက်တစ်ခါကကြည့်ပြီးတော့အရှိတုံးကပခုတ်ကိုနီးလို့ခေါ်ဆိုရတဲ့အဲ့ဒီနည်းနဲ့အကောင်လုံးသဘောပေါက်အောင်နားလည်အောင်ကျွမ်းကျင်အောင်ကျင်းနေအောင်လှုပ်လို့တော်လုံးအားလုံးကိုကျွမ်းကျင်သွားပါပြီဝိနည်းဆုံးဖြတ်တရားစပိုင်ပိုင်နန်းနန်းသိသွားပါပြီဆိုရင်အဲ့ဒါဆိုရင်ပြီးတာပြည့်စုံသွားပြီပြီးတဲ့နောက်ကပြည့်စုံသွားပြီကျန်လည်းပြီးတဲ့ထိုက်ပဲသဘောသဘာဝအရိုးသဘောပေါက်နားလည်းမို့လည်းပြည့်စုံသွားပြီပြီးပြည့်စုံသွားပြီခုတော့ဆရာရဲ့နေရာများအပြင်ပြီးရုံပဲပြည့်ကြတယ်ပြေဆောင်ဖို့အပြည့်အဝရဖို့ကတော့လွယ်ဘူးသိကြတယ်နော်အဲကြောင့်ပါရမီပူရိတာယကလည်းအဲ့ဒါပဲ30ပြည့်ယုံလေးအလုတ်လုတ်တာမဟုတ်ပါဘူးနောက်ထပ်ပါရမီဖြည့်စရာလုံးဝမလိုတော့တော့ပြည့်ဆောင်သွားပါတယ်နောက်ထပ်ပါရမီဖြည့်ဖို့မလိုတော့ပါဘူးပြည့်ဆောင်ပါတယ်အရေးအတွက်30ပြည့်ယုံလေးဖြည့်တဲ့ပါရမီမဟုတ်ပါဘူးအထွတ်အထိပ်ရောက်တည်အထိအားလုံးပြည့်ဆောင်သွားတည်အထိဖြည့်ထားတဲ့ပါရမီပါဒါကြောင့်ပြီးစေခြင်းပြီးစီခြင်းတစ်ခုလုံးရတယ်ဟဲ့လားပြီးစီခြင်းပြီးဆုံးခြင်းတစ်ခုပါလေပြီးစီတာကပြီးစေတာနဲ့အတူတူပါပဲပြီးစီခြင်းပြီးဆုံးခြင်းနှစ်မျိုးအစိတ်ဖြစ်တဲ့ပြီးစီခြင်းရဲ့အစိတ်အဖြစ်ဖြစ်တဲ့ပြီးစီခြင်းရဲ့နာမည်ဝအပေါင်းဖြစ်တဲ့ပြီးစီခြင်းပြီးဆုံးခြင်းနှစ်မျိုးလုံးတင်စားပြအပေါင်းဖြစ်တဲ့ပြီးစီခြင်းပြည့်စုံခြင်းနှမျိုးတို့ကိုပူရိတာယကရှင်ပူရိကာယလို့အဲ့လို
ဆိုလို့ရတယ်ဗျဘုရားရှင်တို့မှာရေတွေ့ပြီးကမှလုပ်တယ်လို့မရှိဘူးရေတွေ့ပြီးကမှလုပ်တာမရှိဘူးနော်ဒါလည်းကိုရလေးလားပရိစိတ်ကိုယ်ကိုပါစီအောင်စိတ်အမပရိလေးကိုင်းနေတဲ့ကြက်ကဲနော်ကိုပါပြူလားဟဲ့ကိုင်းပြီးပြီဗျာဘာရရလဲဟဲ့ပြီးတာပဲဗျာဘာမှမရဘူးဗျာပြောဘုန်းကြီးကြောက်တာနဲ့တုတ်ပြတုတ်ပြချောက်စိတ်ထားဗျာတခါတည်းနှလုံးသုံးလုံးကြော်ပြီးစိတ်တယ်ဗျာဟာတဟုတ်ပါလို့မင်းကိုပါစီသွားတယ်တဲ့ကိုင်းလေးတဲ့ပြီးတော့ပြီးပါတယ်တဲ့ကိုပါအရင်တွေ့တော့ပြီးပါတယ်ဒါပေမဲ့ဘာမှအဆုံးမတည့်ပါဘူးတဲ့ပြေးဆောင်သွားတယ်ဟဲ့တန်ဖိုးတွေရဟတန်ဖိုးတွေရရောပါတယ်ရောပါတယ်ဘာပြေးဆောင်သွားလဲကွာဒီလိုပေါ်ပြီးသွားတာပေါ့အေးကုသတာမန်တော့ဒါပေမဲ့အဲ့တော့ကလေးနဲ့ကအန်တယ်ကင်းတယ်လို့ရှိသေးတယ်ကြာနော်ယုံကြည်မှုသရာပါတာဟုတ်ကဲ့ယုံကြည်မှုသရာပါတယ်အသိပညာကပါတယ်တမုတ်တရားအတိပဲကိုတော့နဲ့နဲ့ချွတ်ချွတ်တော့နားလည်တာတော့မဟုတ်ပါဘူးဒါပေမဲ့ဘုရားကောင်ကအာယုံပြုဆိုလိုက်ပြီးသွားတယ်ဆိုပြီးဆုံးတယ်ဘုရားကအာယုံပြုတာဘုရားအာယုံပြုတဲ့ကုသိုလ်တွေငါရတယ်ပေါ့သရဏဂုံသုံးပါဆိုတဲ့ဘိဗလာဟေးဘိဘာရလဲဘာမရဘူးလေအဲ့လိုတွေကများပါလေရနော်သရဏဂုံသုံးပါဆိုပြီးတော့ပြီးတယ်သုံးပါသုံးတော့သုံးပါသရဏဂုံပြီးတော့ပြီးတယ်ပြီးဆုံးတာတော့သတိမထားရဲ့နဲပါလိမ့်မယ်ဗျာဒီကတော့သရဏဂုံလေးသုံးပါတောင်မှစအားတကူကနဲရာကြီးမှမဟုတ်ပဲလွန်ကြီးကြတာကြီးတော်တော်လေးပြီးကမတ်တာလေးလောက်ကြတာဟုတ်ဗျာပြီးကမတ်တာလေးဆိုကြတယ်ပြီးကမတ်တာလေးလောက်ကြတယ်ကြောင့်တလုံးကနတ်ကြီးကြီးလည်းအဲ့ဒါလည်းသတိပေးတာပြီးစလွယ်မလောက်ကြပါနဲ့ခင်ဗျာခင်ဗျားတို့အကောင်းဆုံးကြီးရှိရတဲ့ပြည်သူပြည်ပြည်မလုပ်ပါနဲ့ခင်ဗျာခင်ဗျားတို့ရတာတဲ့ယန္တနာကြီးဟာနိဗ္ဗာန်မဲ့ဖို့တိသေချာပုတ်ကြည့်ပါခင်ဗျာပွတ်ရွှေရွှေကလေးစားဖြစ်အောင်တောက်ဖြစ်အောင်တော့မလုပ်ကြပါနဲ့ခင်ဗျာဒါပြတ်သတိပေးတာနားကြည့်နော်ဒါတော့ကောင်းတာကြီးပါပွတ်ရွှေရွှေမလုပ်ကြပါနဲ့ခင်ဗျာပြည်သူပြည်ပြည်မလုပ်ကြပါနဲ့ခင်ဗျာပြီးရင်ပြည်စုံအောင်လည်းလုပ်ကြပါဦးခင်ဗျာဆိုတာလေးသတိလာပေးတာအဲ့တော့ပူရိတာရကအဲ့ဒါပြောတယ်လားအရေးတွေ့ပြည်ုံလေးလောက်တာမဟုတ်ဘူးပြည်စည်းစီအထက်လောက်တာနောက်ထပ်ပါရမီ30ဖြည့်စရာဘာမှကိုမကြံတော့ဘူးနောက်ထပ်အရေးတွေ့ပြည်တည်နေတဲ့ထပ်ကအရေးချင်းတည်းပြီးသွားလိုက်တာအသိအနေထားဘုရားဖြစ်ဖို့အသိအနေထားရောက်တည်တည်ရောက်သွားတာရောက်တည်တည်ရောက်သွားတာဟိတဒုက္ခမေဝကရဏောသတ္တံဩစေရာသတ္တတကသဒ္ဒသရတိတိသတ္တောဆိုအတ္တလောကခန္ဓာကိုရပါတယ်သတ္တတမြဲသောခန္ဓာကိုအနုပါကိသံတော်မကပဲနဲ့ဟာမြဲတဲ့ခန္ဓာကိုမကဘူးပြမဟုတ်ဘူးမြဲတယ်လို့ယူတဲ့ဒိဋ္ဌိကိုပြောတာသတ္တတကခန္ဓာတဲ့ရဲ့ကတော့ခန္ဓာရတာအတ္တလောကစေခန္ဓာရဒါပေမဲ့ဒီနေရာမှာအတ္တလောကကိုရှောင်တာပြောတာမဟုတ်ဘူးအတ္တလောကဟာမြဲတယ်လို့ယူတဲ့မိစ္ဆာဒိဋ္ဌိကိုရှောင်တာကိုပြောတာဒါကြောင့်တတ္တတကဌာနဖြစ်တဲ့အတ္တလောကခန္ဓာရဲ့နာမည်ကိုဌာနီဖြစ်တဲ့ဒိဋ္ဌိမှာတင်စားပြီးတော့ဌာနီဖြစ်တဲ့ဒိဋ္ဌိကိုတတ္တတလို့ခေါ်ဆိုထားတာဖြစ်တဲ့ကြောင့်ဌာနုပဇာဌာနုရရင်ကာရဏုလည်းရပါတယ်အကြောင်းဖြစ်တဲ့မြဲတဲ့အတ္တလောကရဲ့နာမည်ကိုအကျိုးဖြစ်တဲ့ဒိဋ္ဌိနဲ့တင်စားပြီးအကျိုးဖြစ်တဲ့ဒိဋ္ဌိကိုသတ္တတလို့ခေါ်ဆိုထားတာဖြစ်တဲ့ကြောင့်ကာရဏုပဇာသတ္တတရရဲ့အိုစိတလည်းဒုတိယပဲပြတ်တယ်ဘာပြတ်တာလဲအတ္တလောကခန္ဓာပေါ့ဒီမှာပြတ်တဲ့ခန္ဓာပြတ်တဲ့ခန္ဓာကိုရှောင်တာမဟုတ်ဘူးမကတ်တာမဟုတ်ဘူးပြတ်တယ်လို့ယူတဲ့ဒိဋ္ဌိကိုရှောင်တာမိစ္ဆာဒိဋ္ဌိကိုရှောင်တယ်သမာဒိဋ္ဌိလမ်းတက်သွားတာကိုပြောနေတာဒီမှာနော်ဒါကြောင့်အိုစိတဆိုတာလည်းပဲဌာနဖြစ်တဲ့ပြတ်တဲ့အတ္တလောကရဲ့နာမည်ကိုဌာနီဖြစ်တဲ့ဒိဋ္ဌိမှာတင်စားပြီးတော့မှဌာနုပဇာနဲ့ပြောတာတနည်းအားဖြင့်အကြောင်းဖြစ်တဲ့ပြတ်တတ်တဲ့အတ္တလောကရဲ့နာမည်ကိုအကျိုးဖြစ်တဲ့ဒိဋ္ဌိမှာတင်စားပြီးတော့ဌာရကာရဏုပဇာအားဖြင့်ပြောတာသတ္တတာဩစိတာဌာနုပဇာကာရဏုပဇာလို့မှဟဲ့ကဝေနသတ္တတာသတ္တတောအမိကိုသတ္တတဟုသောအမိကိုသတ္တတဟုသောအမိကိုအစေသာနာဌာနေဖြစ်သောဒိဋ္ဌိနဲ့ဉာဏ်သာရေဌာနေဖြစ်သောဒိဋ္ဌိကိုသတ္တတဟုခေါ်သောသောသာနာသာနာဤတနည်းတနည်းတနည်းရနည်းရတူတဲ့ကြောင့်မလို့ဥပဇာကိုခွဲဆိုတယ်တနည်းသတ္တတဟုသောသာနာဤအကြောင်းဖြစ်သောဒိဋ္ဌိသောအတ္တရောဂါဤ
တတသောမိဟောသုဖြစ်သောဒိဋ္ဌိနိုင်သာ၍သုဖြစ်သောဒိဋ္ဌိကိုတတသောမူသောကြောင့်ကာလသရမိနေ့ကတော့ဒုတိယတရဏကုလတတသောနိသိယေသောအတ္တလောကဟူသောမကိညာဟုဆိုသဖြင့်ဘုရားတိတောမကိတ္တိဝိရိယသောသာနန္ဒိသာနိမိဟောပိဟအဲသာကုသောတနာတိသာနာေသောမြေသောအတ္တောကာယိသန္တနာဥဒ္ဓမိကိုသာနိပြေသောဒိဋ္ဌိနိုင်သာ၍သာနိပြေသောဒိဋ္ဌိကိုသန္တနာဥဒ္ဓသောကြောင့်အာနုသန္တရာမိတဏိသန္တနာဥဒ္ဓရာတိသောမြေသောမြေသောအတ္တောကာယိအဲဟုတ်ပြီဥစ္စေကြလဲအတူတူပဲနော်ပြက်လို့ပြောအောင်လေးပဲဟုတ်လားမြဲသောအတ္တလောကနေရာမှာပြတ်သောအတ္တလောကအဲ့တော့ပြတ်တဲ့အတ္တလောကဆိုရက်ခန္ဓာကိုမကတ်တာမဟုတ်ဘူးပြတ်တယ်လို့သိသွားရင်ပြတ်တယ်လို့ယူဆတဲ့ဒိဋ္ဌိကိုမကတ်တာကာမဒုက္ခတို့အတ္တကိလမထလဲတူတူပါပဲဗျကာမဒုက္ခကလည်းကာမဒုက္ခကာမချမ်းသာရင်ကာမချမ်းသာကိုရှောင်လာဆိုရင်ကာမချမ်းသာကာမဒုက္ခလိကနိရောဂကာမဒုက္ခအရဖို့အတွက်အာထုတ်ခြင်းတရားယူရမယ်အတ္တကိလမတာနိယောကမိမိကိုညှင်းဆဲဖို့အာထုတ်တိတိယူရမယ်အနုယောကအာထုတ်ခြင်းတရားယူရမယ်ဟုတ်လားအနက်ကိုကြည့်ပြီးတော့ရှင်းတင်ပေါ့ဗျာရမှာပေါ့ဟုတ်လားဟုတ်တဆယ်ဗျာတဆယ်ခဋ္ဌတိတဲ့ခဋ္ဌတိကိုပဋ္ဌတိကိုပဋ္ဌဝိစီယဟာရနေတင်နေခြေခြင်းမြထုတ်ပြပါဟဲ့သုံးတရထုတ်စမ်းပဋ္ဌဝိစယဟာရရရင်တတ္တယုတ်တိဟာရနေတ္တိရလိုလျောက်ရသွားပြီဗျာသာမညပဋ္ဌဝိစယကိုမထုတ်ဖက်နဲ့ဝိသေသပဋ္ဌဝိစယကိုထုတ်သမညာဗရဝိဇ္ဇာကတော့ပုတ်တန်းပုတ်တန်းဒီတန်းဘာမှတူဘူးဟာဒီနာတော့ဒီနာမေသာကြောင့်ဘုံဒီသောတော်ဒီမြာလျန္တာဒီအနဖျားဒီအနာနဘောတော်တွင်ဒီဘတော်ကြီးတော်ကြောင့်ဗျာလျန္တာဘုံဒီဟာပြီဘုဏ္ဏမတ္တအာရှာဥပါဆုံးဖြစ်တော့ကြောင့်အာဇာဝိပါဆုံးဖြစ်တော့ကြောင့်အာဇဘုံကြီးဒီဝါစိတ္တတော်တဲ့ဘုဒ္ဓမံဥပါဆုံးဖြစ်တော့ကြောင့်အတ္တမန္တဘုံကြီးပရသဘောအတ္တနောဘုံနမတော်တဲ့သတ္တဘောဝိပါဆုံးဖြစ်တော့ကြောင့်ပရသဗန္နာဘုံကြီးပရိသောမတော်တဲ့ပရမဘရပရမဘရဆုံးဖြစ်တော့ကြောင့်ပရမဝိနန္ဒဘုံကြီးသောမတော်စေဘုဒ္ဓံဝိပါဒောဟိဘုဒ္ဓံဝိပါဒောဟိသောကနာမယောဂပဲယောဂတော့မဟုတ်ဘူးသောမတော်စေနာမယောနာမယောဂဘုံကြီးဧတဟုသောနဘုံနေရှင်တော့ကြောင့်သောမတော်စေဧတဟုသောနဘုံနေရှင်တော့ကြောင့်နာမယောဂမိပြုသမနာနံအပြုသမနာနံနမတော်စေဧတဟုသောဘုံနေပုတ်နဲ့ရှင်တော့ကြောင့်ဧတဟုသောဧကောဧကောဘုဟုနဘာတို့တွင်ဧကောဝဇဏန္တဘုဟုဝဇဏန္တနဘာတို့တွင်ဧကောဝဇဏန္တဘုဟုဝဇဏန္တနဘာတို့တွင်ဧကောဝိပန်သံသောညာဧကောဝဇဏန္တဘုံမီအတုဝဇကသမဝါဟောဇကသမတို့တွင်အတုဝဇကသမဝါဇကသမတို့တွင်ကတဘောသောညာကတဝဇကဘုံမီအာဘယ်လိုရှိတော့လဲဟမ်အဆဲကိုထုတ်ကနမင်းမနခုကြီးလေမချုပ်တတ်ပါဗျာဟုတ်ဟုတ်ကြည့်ပါဦးဟုတ်ကြည့်ပါထုတ်ချေဟုတ်ဒါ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 
ပါဒာတုကာအတပါဒာတုကာနဘာတော်တွင်ဝတ္တမဝိပါဒောဤသောကြောင့်တပါဒာတုကာပုံမီဟောဤသောပုဂ္ဂိုလ်စည်းခြင်းသည်ဤသောပုဂ္ဂိုလ်စည်းခြင်းသည်နာဝိတရာနိတိနိဤသို့သောဟောပြီဟာစိတ္တဝါဒိတ္တ